Alome Mingalava, Pipu Bay, Blue Puyamle, Meta letting it in either General Asaso, Puya Vivame, General Pipu Bay Pumasu, General Pipu Gaudea, Guban Gaudea Nibio, Ben Yaba Machide, Mijano Jango, the Chenny Bereba. Two Muse in General Louis, Account A, Septenio Yachi Babi, General Louis, Opponent A, Postumasu, Timashie, Alanine, PAG, Pesunia Shibare. ကျွန်တော်တို့ရဲ့အဒီနေရာကိုတစ်ချက်နေပြရမှာဖြစ်တယ်ဒီလိုမျိုးနေပြီးဆိုကျွန်တော်တို့ကနေလာမယ်ဆိုရင်ကျွန်တော်တို့ရဲ့ဒီနေရာကိုရောက်ရှိသွားပြီဒီနေရာရောက်ရှိသွားပြီဆိုကျွန်တော်တို့ရဲ့ဖွင့်မှာဖြစ်တဲ့အတွက်ဒီနေရာမှာရှိတဲ့ခွတ်တာဆွေးနေရာလေးကိုတစ်ချက်နေပြလိုက်ပါโอเคဒါဆိုရင်ကျွန်တော်တို့ကပအတေဖွင့်မှာဖြစ်တဲ့အတွက် ခေတ္တရှိရာပေးဆိုနေရာကိုကြောင်းလေးဂက်စတရာဆိုနေရာလေးကိုထပ်ပြီးတော့နေပြရမှာဖြစ်တယ်။โอเคကျွန်တော်တို့ကနေလိုက်မှာဆိုရင်ဒီနေရာရောက်ရှိသွားမှာဖြစ်တယ်။ကျွန်တော်တို့ရဲ့ဒီနေရာရောက်ပြီဆိုရင်ပေနေဆိုပေါ်လာပြီ။ပေနေမှာကျွန်တော်တို့ရဲ့ပေရဲ့နာမည်ကိုထည့်ပြရမှာဖြစ်တယ်။နာမည်ကကျွန်တော်တို့ရဲ့မြန်မာလိုထည့်ရတယ်လို့အင်္ဂလိပ်လိုလည်းထည့်ရပါတယ်ကျွန်တော်ကတော့ နာမည်တစ်ခုထည့်လိုက်မှာဖြစ်တယ်ပီအက်ချ်ဝိုင်းအိုပီယူဆာအေဝိုင်းစီပီယူစီအက်ချ်အိုပီရှော့ချော့ပီချော့ပီယူစီချော့ဆိုထည့်ရမယ်ပြီးရတဲ့ကျွန်တော်တို့ရဲ့နာမည်ထည့်ပြရတဲ့အောက်မှာရှိတဲ့နေစုကိုနေပြရမှာဖြစ်တယ် ဒီနေရာမှာကျွန်တော်တို့ဒုံကူလောင်ယူလို့ရတယ်အဝယ်စားရောင်းမှနောက်တစ်ပိုင်းရောင်းမှဆိုရွေးချယ်လို့ရတယ်ကျွန်တော်ကအစမ်းပြမှာဖြစ်တဲ့အတွက်တစ်ခုပဲယူပြီးတော့ကျွန်တော်တို့ပြီးရတယ်အောက်ကခရစ်ဆွေနေရာလေးကိုနှိပ်ပေးပါလိုက်ပါ โอเคဒီညမှာဆိုရင်ရောက်ပြီဆိုရင်တော့ကျွန်တော်တို့ရဲ့ channel ဆွေနေရာလေးမှာဒါအေဘောနော်ပြောရရင်ကျွန်တော်တို့ဖေးကျွန်တော်ဖေးကိုအကောင့်မှာ အောက်နာမည်မှာရေးထားတဲ့အကြောင်းအရာလေးကိုကျွန်တော်တို့ပြောခြင်းတဲ့စကားလုံးရေးထားလို့ရတယ်။ဟုတ်ကဲ့ကျွန်တော်ကတော့ဖြိုးစီပေးရတယ်ကျူစုပါတယ်။ဖြိုးစီ SH ကိုဖြိုးစီချောမှာချူစုပါတယ်။ချူစုပါတယ်။ခင်ဗျာ ကျွန်တော်တို့ရေးခြင်းတဲ့အကြောင်းအရာလေးကိုဒီမှာရေးထားလို့ရတယ်ဖြိုးစီပေးမှာကျူစုပါတယ်ဖြိုးစီမှာဝန်ဆောင်များကိုလက်လေလက်သားရရှိနိုင်ပါတယ်အစားတွေဖြစ်ကိုယ်ရေးခြင်းတဲ့စကားလုံးကိုရှိလို့ရတယ်ပြီးရတဲ့အောက်မှာရှိတဲ့ content နေရာ content အောက်မှာရှိတဲ့နေရာတော့ဒီအပေါ်ဆုံးမှာရှိတဲ့နေရာဝက်ဘ်ဆိုက်ဒီအလယ်မှာရှိတဲ့အီးမေးလ်ဆိုတဲ့နေရာမှာတော့ကျွန်တော်တို့ရဲ့ဂျီမေးလ်အီးမေးလ်ကိုထည့်ပေးရမယ်ဒီဖုန်းနေရာမှာရှိတဲ့နေရာတော့ဖုန်းနံပါတ်ထည့်ပေးရမယ်လောလောဆယ်မထည့်ခြင်းနေရာတွေထည့်ခြင်းနေရာဆိုရင်ထည့်ပေးလို့ရပါတယ်ပြီးတော့ကျွန်တော်အောက်မှာရှိတဲ့ location ရာမှာရှိတဲ့ကျွန်တော်တို့ရဲ့ sign number နဲ့ sign လိပ်စာကိုအတိအကျထည့်ပေးရမယ်ပြီးရတဲ့အောက်မှာရှိတဲ့ CD ဆိုမျိုးမှာကျွန်တော်လက်ရှိနေထိုင်တဲ့မြို့ကိုထည့်ပေးရမှာဖြစ်တယ်နော်
ဒီမှာဆိုရင်ကျွန်တော်တို့ကဖြိုးစီချောစီပဲ ပြီးဟူရရှိသွားပြီဖြစ်တယ်။